စီးပွားရေးလုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုရင်တော့လက်ရှိလုပ်ငန်းအနေအထားတွေနဲ့သတ်မှတ်ထားတဲ့ business goal တွေကိုအောင်မြင်အောင်အရောက်သွားနိုင်နေရလားဆိုတာတွေကိုလေ့လာဆန်းစစ်ဖို့ကလည်းလိုအပ်ပါတယ်။ဒီလိုလေ့လာဆန်းစစ်ဖို့တိုင်းတာတဲ့အခါစံနှုန်းတစ်ခုကိုသတ်မှတ်ထားရမှာဖြစ်ပြီးတော့ရလာတဲ့ရလဒ်တွေပေါ်ကိုမူတည်ပြီးမှလုပ်ငန်းဆက်လက်လည်ပတ်ဖို့စမှတ်တဲ့စီမံကိန်းတွေနည်းဗျူဟာတွေကိုရေးဆွဲနိုင်မှာပဲဖြစ်ပါတယ်။ဒီလိုစီးပွားရေးလုပ်ငန်းမှာတိုင်းတာချတာတွေကို KPI လို့ခေါ်ကြပါတယ်။Panellist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ကျွန်မကတော့ Panellist Business Services ကမေပါ။ကျွန်မတို့ company ဟာဆိုရင်တော့အသေးစားအလက်စားနဲ့လုပ်ငန်းစု company တွေကိုဝန်ထမ်းရေးရလုပ်ငန်းစဉ်တွေနဲ့စီမံခန့်ခွဲပုံအစီအစဉ်ကိုလက်တွေ့ကျကျနည်းလမ်းတွေနဲ့ဖြည့်ရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရဂိုင်းထွေဖြည့်ရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါရစေ။ဒါပြီးစီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းတွေအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါသေးတယ်။ဒီနေ့ဗီဒီယိုမှာဆိုရင်တော့ KPI အမျိုးမျိုးနဲ့တိုင်းတာပုံကိုကျွန်တော်တို့ရဲ့ Principal Consultant မထူးတန့်စင်ကနေပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါသေးတယ်။ဒီဗီဒီယိုလေးဟာဆိုရင်တော့ကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိစေမှာဖြစ်တဲ့အတွက်ကြောင့်မလို့ Like and Share လေးတွေလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်နော်။အမတို့လုပ်ငန်းမှာ KPI ပေါ့နော် Key Performance Indicator ကိုသတ်မှတ်ပြီးတော့လုပ်ငန်းရဲ့ရလဒ်တွေကိုစံနှုန်းတစ်ခုနဲ့တိုင်းတာရောမယ်ဆိုလို့ရှိရင်လုပ်ငန်းရဲ့ဖက်ပေါင်းဆောင်လာနေမှာတော့တိုင်းတာလေးရှိပါတယ်။ဥပမာ Marketing Address ဆိုလို့ရှိရင် Campaign တွေရဲ့ Marketing Campaign တွေရဲ့ရလဒ်ကိုဒီ Campaign လှုပ်လိုက်လို့ရရှိသင့်တဲ့မျှော်မှန်းထားတဲ့ Target နဲ့နှိုင်းယှဉ်ပြီးတော့အဲ့ဒီ Campaign ရဲ့ထိရောက်မှုအတိုင်းတာကိုအမတို့စမ်းစစ်နိုင်ပါတယ်။ HR မှာဆိုလို့ရှိရင်လည်းဝန်ထမ်းရဲ့ရအခြေအနေတွေနဲ့ဝန်ထမ်းတွေရဲ့လုံဆောင်နိုင်စွမ်းတွေကိုအကန့်အဖြတ်လေ့လာစမ်းစစ်တဲ့စံနှုန်းတွေကိုအမတို့သတ်မှတ်လေးရှိကြပါတယ်။ဆိုတော့ဒါကြောင့်မို့လုပ်ငန်းတွေမှာတိုင်းတာလေးရှိကြတဲ့ KPI တွေအကြောင်းအမအနေနဲ့မျှဝေပေးခြင်းပါတယ်။ပထမဆုံးအနေနဲ့ဆိုလို့ရှိရင်တော့ company ရဲ့ banner ရေးကိုတိုင်းတာလို့ရတဲ့ KPI ပေါ့နော်။ဥပမာဆိုလို့ရှိရင်အမြတ် profit လက်ရှိမှာအမှန်တကယ်ရရှိတဲ့အမြတ်အကြံပြင်းဘလောက်ရှိနေလဲဆိုတာကိုကိုသတ်မှတ်ထားတဲ့စံနှုန်းနဲ့နှိုင်းယှဉ်တွက်ချက်တဲ့ indicator ပဲဖြစ်ပါတယ်။ပြီးတဲ့အခါမှာကုန်ကျစရိတ်လုပ်ငန်းတစ်ခုလုံးရဲ့ကုန်ကျစရိတ်တွေအကုန်လုံးကိုစုစုပေါင်းတွက်ချက်ပြီးတော့ကိုသတ်မှတ်ထားတဲ့ဒီကာလတစ်ခုထဲမှာသတ်မှတ်ထားတဲ့cost ပေါ့เนาะနိုင်ရှင်ပြီးတော့တွက်ချက်တဲ့ indicator ဖြစ်ပါတယ်ပြီးတော့ဝင်ငွေနဲ့သတ်မှတ်ထားတဲ့စံနှုန်း revenue နဲ့ target နဲ့ပေါ့เนาะဒါကတော့လက်ရှိ company ရဲ့ရငွေနဲ့သတ်မှတ်ထားတဲ့ revenue target နဲ့ကဘယ်လောက်ထိနှီးစမ်းမှု၊ကွာဟမှုရှိနေလဲဆိုတာကိုတိုင်းတာတာပဲဖြစ်ပါတယ်ပြီးတော့ regional sales တွေဟိုနယ်အသီးသီးနေရာအသီးသီးရောင်းအားတွေပေါ့เนาะဆိုတော့နေရာအသီးသီးရဆိုင်ခွဲတွေလုပ်ငန်းခွဲတွေရဲ့ရောင်းအားတွေကိုတည်တော့မှဘယ်နေရာကတော့ performance ကောင်းနေလဲဆိုတာကိုမတို့လေ့လာဆန်းစစ်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကုမ္ပဏီရဲ့ဘန်ဒါရေးကိုတည်နိုင်ဖို့ regional sales ကလည်းအရေးကြီးပါတယ်။တိုင်းကိုတိုင်းတာရပါတယ်။ပြီးတော့အသုံးစရိတ်နဲ့ငွေကုန်မူလရာထားငွေပေါ့နော် expense နဲ့ budget လုပ်ငန်းမှာစုစုပေါင်းအသုံးစရိတ်ပမာဏဘယ်လောက်ရှိလဲဆိုတာနဲ့ငွေကုန်မူလအသုံးပြုဖို့အတွက်ကိုရာထားငွေဘယ်လောက်ကွာဟချက်ရှိနေလဲဆိုတာကိုလည်းတိုင်းတာလေးရှိကြပါတယ်။ဆိုတော့ဒီလိုကိန်းကဏ္ဍတွေကိုကြည့်ပြီးတော့မှကိုယ့်လုပ်ငန်းအတွက်က budget ဘယ်လောက်ဆက်ပြီးတော့စီမံကိန်းအနေနဲ့ရေးဆွဲရမလဲဆိုတာကိုဆုံးဖြတ်ချက်တွေကိုချမှတ်နိုင်မှာပဲဖြစ်ပါတယ်။နောက်တစ်ခုကတော့ဖောက်တယ်ပေါ့နော်ဈေးဝယ်သူတွေသုံးဆွဲသူတွေအတွက်ကိုတိုင်းတာလို့ရတဲ့ KPI မှာပထမဆုံးအနေနဲ့ဆိုလို့ရှိရင် customer lifetime values ပေါ့နော်ကိုယ့်ရဲ့ထုတ်ကုန်ကိုယ့်ရဲ့ဝန်ဆောင်မှုတွေကိုသုံးဆွဲသူတွေကကာလဘယ်လောက်ကြာတဲ့အထိကိုသုံးဆွဲနေကြလဲဆိုတာကိုလေ့လာဆန်းစစ်နိုင်တဲ့ indicator ပဲဖြစ်ပါတယ်ပြီးတဲ့အခါမှာ customer acquisition value ဆိုတော့ကိုယ် customer ရဖို့အတွက်ကိုကုန်ကျသွားတဲ့ကုန်ကျစရိတ်ပေါ့နော်ကိုယ့်ရဲ့ဒီဆိုင်ခွဲတွေရှိမယ်ပြီးရင်နောက် factories တွေရှိမယ် production နေရာမျိုးစုံရှိမယ်ဒီလို channel အသီးသီးကနေထုတ်ကုန်ဒါမှမဟုတ်လို့ရှင်လဲပေးလိုက်တဲ့ဝန်ဆောင်မှုတွေကိုသုံးဆွဲမဲ့ customer ရဖို့အတွက်ကိုကုန်ကျစရိတ်ဘယ်လောက်ရှိလိုက်လဲဆိုတာကိုတိုင်းတာတာပဲဖြစ်ပါတယ်နောက်တစ်ခုကကြတော့ customer retention customer တွေကကိုယ့်လုပ်ငန်းထုတ်ကုန်စီကနေထပ်တလဲလဲဝယ်ယူတဲ့နှုံဘယ်လောက်ရှိလဲဆိုတာကိုတိုင်းတာတာပဲဖြစ်ပါတယ်ပြီးတဲ့အခါမှာလဲ customer အတက်အကျနှုံပေါ့နော်တစ်လမှာ customer ဘယ်လောက်တိုးလာလဲဆိုတဲ့နှုံရယ်ပြီးတော့ဘယ်လောက်ထိရောကျသွားလဲဆိုတဲ့နှုံရယ်ကိုနှုံရယ်ပေါ့နော်ဘယ်လောက်ထိရောကျသွားတာဘယ်လောက်ရှိလဲဆိုတာကိုတိုင်းတာပြီးတော့လေ့လာဆန်းစစ်တာပဲဖြစ်ပါတယ်နောက်တဲ့ KPI တွေကကြတော့လုပ်ငန်းအခြေအနေကိုတိုင်းတာတဲ့ KPI တွေပဲဖြစ်ပါတယ်။အဥပမာဆိုလို့ရှင် customer support ပေါ့နော် customer တွေကိုဝန်ဆောင်မှုပေးတဲ့နှုံပေါ့နော်ဒါကိုတိုင်းတာနိုင်ပြီးတော့ပြီးတဲ့အခါမှာအဲ့ဒီနေရာမှာရလာတဲ့ရလဒ်တွေကနေတဆင့်ပေါ့နော်ဘာကိုပြန်ကြည့်လို့ရလဲဆိုရင်တနေ့တာအတွင်းမှာဒီဝန်ထမ်းတစ်ယောက်က customer ဇီးကလာတဲ့ issues တွေ complaints တွေဘယ်နှခုဖြေရှင်းလိုက်နိုင်တာလဲပြီးနောက်တစ်ခုကကြတော့သုံးဆွဲသူတွေရဲ့စိတ်ကျေနပ်မှုဘယ်လောက်ထိရလဲဆိုတာကိုလေ့လာဆုံးဖြတ်နိုင်ပါတယ်ပြီးတော့နောက်တစ်ခုက
ဟိုပေါ့ defective products တွေပေါ့နော်သတ်မှတ်ထားတဲ့ကာလအတွင်းထဲမှာအရေးအသွေးမပြည့်မီတဲ့အရေးအသွေးလုံးဝမကောင်းတဲ့ထုတ်ကုန်ပစ္စည်းအရေးအတွက်ဘယ်လောက်ထိထုတ်လုပ်မိခဲ့လဲဆိုတာကိုလည်းတိုင်းတာတာပဲဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကြောက်efficiency ပေါ့เนาะအမားတို့ဒီလုပ်ငန်းခွင်တိုင်းမှာမတူညီတဲ့လုပ်ငန်းစဉ်တွေရှိကြတယ်အဲ့လိုမတူညီတဲ့လုပ်ငန်းစဉ်အတီးတီးအတွက်ကိုထိထိရောက်ရောက်အလုပ်လုပ်နိုင်စွမ်းတိုင်းတာတဲ့ဇာတ်လမ်းတစ်ခုပေါ့เนาะဥပမာ tax တစ်ခုကိုဘယ်နှရက်အတွင်းပြောင်းလုပ်ရမယ်အဲဒါမှမဟုတ်လို့ရှင်လဲ customer ရဲ့ inquiry ကိုဘယ်နှနာရီအတွင်းကိုပြန်ဖြေရမယ်စသဖြင့်ပေါ့เนาะ efficiency နှုံးထားကိုတိုင်းတာတဲ့ဇာတ်လမ်းတွေလည်းအများကြီးရှိပါတယ်နောက်တစ်ခုကဝန်ထမ်းရေးရာလုပ်ငန်းစဉ်တွေကိုတိုင်းတာတဲ့ KPI ပေါ့နော်ဆိုတော့ဝန်ထမ်းရေးရာမှာဆိုရင်တော့အရေးကြီးဆုံးကဝန်ထမ်းနှုတ်ထွက်နှုံးပေါ့ employee turnover ဆိုတော့သတ်မှတ်ထားတဲ့အချိန်ကာလတစ်ခုအတွင်းထဲမှာလုပ်ငန်းခွင်မှာရှိတဲ့အလုပ်ထွက်နှုံးဟိုအတက်အကျအကိန်းကဏ္ဍနဲ့အမှားလို့တိုင်းတာလေးရှိပါတယ်ပြီးတော့အလုပ်ပေါ်စိတ်ချနေမှုဒါလည်းအတူတူပဲ employee satisfaction လုပ်ငန်းခွင်မှာဝန်ထမ်းတွေအလုပ်လုပ်ရတာနဲ့ပတ်သက်လို့စိတ်ချနေမှုဘယ်လောက်ထိရှိလဲဆိုတော့အမှားလို့ survey တွေကောက်တယ် survey ကနေရလာတဲ့ result ကိုအမှားလို့ data analysis လုပ်ပြီးတော့အမှားကိန်းကဏ္ဍနဲ့ပြန်ပြီးတော့ပြန်ပြပေးတာပေါ့နော်ဒါတွေကဝန်ထမ်းရဲ့စိတ်ချနေမှုဘယ်လောက်ထိရှိလဲဆိုတော့လေ့လာဆန်းစစ်အောင်တိုင်းတာလေအတိုင်းတာမှုတစ်ခုလည်းဖြစ်ပါတယ်ဆိုတော့အမှားအခုပြောခဲ့တဲ့ KPI တွေကိုဟိုပေါ့နော်ဒီလုပ်ငန်းခွင်ထဲမှာအသုံးပြုပြီးတော့ performance လုပ်ငန်းတစ်ခုလုံးရဲ့ performance ကိုတိုင်းတာဖို့အတွက်ဆိုလို့ရှင်ကတော့သက်ဆိုင်ရာဌာနအတီးတီးထဲမှာပေါ့နော်ကိုဌာနနဲ့သက်ဆိုင်တဲ့ data အချက်အလက်စာရွက်စာတမ်းတွေပြည့်စုံမှုရှိဖို့လိုအပ်ပါတယ်အမားတို့တွေ့ရတဲ့လောက်ကအသေးစားလက်စား company အများစုကကြတော့ဌာနတွေမှာသူတို့ဌာနနဲ့ပတ်သက်တဲ့ data အချက်အလက်စုစည်းမှုတိတ်မရှိတာပြီးတော့ပုံမှန် reporting practice မရှိတဲ့အခါကျတော့ကိုဌာနရဲ့အခြေအနေ data analysis ကိုပိုင်းကိုတိတ်ပြီးမလုပ်ဖြစ်ဘူးပေါ့နော်အားနေတာလေးတွေမှလို့တွေ့ရတယ်ဆိုတော့အဲ့ဒီလိုအခြေအနေမှာဆိုလို့ရှိရင် KPI ကိုစတင်ပြီးအကောင့်ထဲပေါ်တဲ့အခါကျတော့ဘာလို့တိုင်းပြီးဘာ data ထည့်ရမှန်းမသိကြအောင်data မထည့်တတ်ဘူးဘာထည့်ရမှန်းလည်းမသိဘူးပြီးတဲ့အခါမှာလည်းကိုယ့်ရဲ့ data အပေါ်မှာယုံကြည်မှုတွေအရန်နေတယ်ပြီးတော့အဲ့ဒီ data အပေါ်မှာလည်းတာဝန်ခံမှုတိတ်ပြီးတော့မရှိဘူးပေါ့နော်တာဝန်မခံရတာမျိုးတွေလည်းဖြစ်တတ်ကြပါတယ်ဆိုတော့ဥပမာပေါ့နော်ဒါအယိုးရှင်းဆုံးပြောရမယ်ဆိုလို့ရှိရင်ဝန်ထမ်းထွက်နှုန်းKPI ကိုတိုင်းတော့မယ်ဆိုလို့ရှိရင်အမားတို့ကဘယ်အချက်ပေါ်မှာပဲဘယ် data ပေါ်မှာပဲမူတည်ရလဲဆိုလို့ရှိရင်ဟိုအဲ့ဒီ company ရဲ့ HR ဌာနထဲမှာရှိနေတဲ့ဝန်ထမ်းအထွက်စာရင်းကိုပဲအမားတို့ကကြည့်ပြီးတော့အဲ KPI တစ်ခုကိုသတ်မှတ်ရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဝန်ထမ်းအထွက်စာရင်းကလာတိုင်းလာတိုင်းမှန်နေဖို့ update ဖြစ်နေဖို့လိုအပ်တာပေါ့နော်ဒါအနည်းဆက်ဆုံး example တစ်ခုအနေနဲ့ပြောရမယ်ဆိုရင်အဲ့တော့ indicator ကိုအမားတို့စဉ်းစားတော့မယ်တိုင်းတာမှုစံနှုန်းတစ်ခုကိုစဉ်းစားတော့မယ်ဆိုလို့ရှိရင်ရှုထောင့်ပေါင်းစုံကနေအမားတို့လေ့လာဆန်းစစ်ရပါတယ်ဆိုတော့ဒီနေရာမှာလုပ်ငန်းတော်တော်များများဒီ KPI practice လုပ်တဲ့လုပ်ငန်းတော်တော်များများကကြတော့ KPI ကိုသူတို့ရှင်းရှင်းလင်းလင်းနဲ့ကြည့်နိုင်အောင်လို့ KPI scorecard tools တွေကိုအမားတို့တွဲဖက်ပြီးတော့သုံးတယ်အဲ့တော့ KPI အတွက်အမားတို့အနေနဲ့ထည့်သွင်းစဉ်းစားရမယ်ရှုထောင့်နေရှိပါတယ်ဆိုတော့ဘယ်ကနေအရင်ဆုံးစဉ်းစားလို့ရလဲဆိုတော့ဘန်ဒါရေးဘက်ကနေကြည့်တဲ့ရှုထောင့်ပေါ့နော်ဘယ်ဌာနမဆို financial cost နဲ့ပတ်သက်ပြီးတော့အမားတို့ထည့်သွင်းပြီးတော့ကြည့်လို့ရတဲ့ indicators တွေအများကြီးရှိရဲ့ပြီးတော့ဈေးဝယ်သူကိုယ့်ရဲ့ customer internal customer ရှိမယ် external customer ရှိမယ်ဆိုတော့ customer ဘက်ကနေကြည့်တဲ့ရှုထောင့်ရှိမယ်ပြီးတော့ကိုယ့်ရဲ့လုပ်ငန်းအတွင်းထဲမှာရှိနေတဲ့အခြေအနေနဲ့ကိုယ့်ရဲ့ process လုပ်ငန်းစဉ် procedures တွေဘက်ကနေကြည့်တဲ့ရှုထောင့်ရှိမယ်ပြီးတော့ဒီ indicators ကိုသတ်မှတ်လိုက်ခြင်းအပြင်တိုးတက်မှုနှုန်းဘယ်လောက်ထိရှိလာနိုင်မလဲဆိုတဲ့ရှုထောင့်ကနေလည်းပြန်ကြည့်ရတယ်ဆိုတော့ဒီရှုထောင့်တွေကိုထည့်သွင်းပြီးတော့စဉ်းစားပြီးတော့မှ indicator တစ်ခုကိုအကောင့်ထဲပေါ်သင့်ပါတယ်ဆိုတော့အခုလိုလုပ်ငန်းခွင်ထဲမှာ KPI တွေချမှတ်ပြီးတော့စီမံခန့်ခွဲတာကလုပ်ငန်းတစ်ခုလုံးရဲ့လက်ရှိအခြေအနေကပေါ့နော်ဒီလုပ်ငန်းရဲ့အနာဂတ်အတွက်ကိုလုပ်ငန်းရှင်တွေအနေနဲ့ချမှတ်ထားတဲ့စီမံကိန်းတွေနည်းပြဟာတွေအတိုင်းကိုတကယ်ရောလက်ပတ်နေရလားတကယ်ရောလုပ်နေရလားဆိုတာကိုအချိန်ကြီးလေ့လာဆန်းစစ်နိုင်မှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့လုပ်ငန်းမှာ KPI ကိုလုပ်တော့မယ်ဆိုလို့ရှင်တော့စံနှုန်းတွေကိုစနစ်တကျတိုင်းတာပြီးတော့ထိရောက်မှုရှိရှိနဲ့အကောင့်ထဲပေါ်ဖို့တော့အမှကြံပြချင်ပါတယ်โอเคပါမထူရေအခုလိုမျိုးအသေးစိတ်ရှင်းပြပေးတဲ့အတွက်လည်းကျေးဇူးအများကြီးပဲတင်ပါတယ်လုပ်ငန်းရှင်နဲ့ HR professional တွေအတွက်လည်းဒါ KPI တွေကိုထိရောက်မှုရှိရှိနဲ့ချမှတ်နိုင်မှုနဲ့ idea တွေလည်းအများကြီးရသွားကြပြီလို့လည်းယုံကြည်ပါတယ်လူချင်းမင်းတို့အနေနဲ့လည်းမိမိရဲ့လုပ်ငန်းအဖွဲ့အစည်းအတွင်းမှာစံနှုန်းသတ်မှတ်ပြီးတော့မှန်ကန်တဲ့တိုင်းတာမှုတွေနဲ့ဌာနတစ်ခုချင်းစီရဲ့ဒီ productivity တွေကိုနားလည်သိရှိနိုင်စေဖို့အကူအညီလိုအပ်တယ်ဆိုရင်တော့3999 03 2333ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်
လူသမီးတို့အနေနဲ့ဝန်ထမ်းရေးရာဂိုင်းတွေဖြည့်ရှင်းမှုအခက်အခဲဖြစ်နေရဆိုရင်တော့ Panellist Business Service ထောက်လူသမီးရဲ့ဝန်ထမ်းရေးရာကိစ္စအဝဝကိုငွေချင်းနဲ့အချိန်အသက်သာဆုံးနဲ့အကောင့်ထဲပေါ်ဖြည့်ရှင်းပေးနိုင်တဲ့အကောင့်ဆုံး HR မိတ်ဆွေပဲဖြစ်ပါတယ်။လူသမီးရဲ့လက်ရှိဝန်ထမ်းရေးရာအခြေအနေနဲ့အသုံးစိတ်ပေါ်မူတည်ပြီးတော့အကုန်အကျအနည်းဆုံးနဲ့ထိရောက်မှုရှိတဲ့ Virtual HR Service ဖြစ်တဲ့သုံးလ HR Blueprint Program နဲ့ဒီပြဟာကြာနာပြီးတော့ရလတ်ကောင်းရစေမယ့် HR Outsourcing Service နဲ့ Consulting Service တွေရှိပါတယ်။မရဲ HR ဝန်ဆောင်မှုတွေနဲ့ training programs တွေကိုစုံစမ်းမေးမြန်းခြင်းနဲ့ဆိုရင်တော့3999932333ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်မှာဖြစ်ပြီးတော့ကျမတို့ Facebook page ရဲ့ Messenger ကနေလည်းမေးမြန်းစုံစမ်းနိုင်ပါတယ်။ဒီ video လေးကဆိုရင်တော့ကြည့်ရှုနားဆင်သူအားလုံးအတွက်အကျိုးပြုလိမ့်မယ်လို့မျှော်လင့်ရင်းနဲ့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျမတို့ရဲ့ Facebook, YouTube နဲ့ LinkedIn page တွေကိုစောင့်ကြည့်ပေးပြီးတော့ကျမတို့ကျင်းပလေးရှိတဲ့ webinar တွေကိုလည်းတက်ရောက်ဖို့ဖိတ်ခေါ်လိုက်ပါတယ်နော်။ပါရသောနေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။